Minglawa, VOA TV magazine season ga chu so bae. VOA TV season ni ko ni sin myama san na che mne 9 nai ga ni 9 nai kwet thi ti che, nyet ni 9 nai ga ni 9 nai kwet thi ti che, ti yak ko 2 chain thau lwin pe ni ba de. Di season ko nya bai ma le pyan le thau lwin pe ni ba de. Okay ba, shin ko aung lin wi di ni TV magazine season ma ba season ni thau lwin pho shi de so ra a yin pyo pya cha aw ma no. Okay, di tadin pat de di thu thu cha cha pyin ne ga lo don sa su chi ne NLD ko se wi lwet taw ma chan chin lai de chaung ko be lu ri ga sai win sa ni ja da le. ဒေါ်စန်းစုကြည်ကိုကြမ်းကြင်လိုက်တဲ့အပေါ်မှာနိုင်ငံရေးတိုင်ဝန်ရဲ့အမြင်တွေကိုရှုစားကြရမှာဖြစ်ပါတယ်ကုလသမဂ္ဂအတွင်းမှုချုပ်ဘန်ကီမွန်မြန်မာနိုင်ငံကိုလာသွားတော့ကနိုင်ငံတကာကိုမြန်မာနိုင်ငံမှာလာပြီးယင်းနှိမ့်ညွန့်နှံမှုတိုက်တွန်းသွားပါသေးတယ်မြန်မာနိုင်ငံမှာယင်းနှိမ့်ညွန့်နှံမှုတွေလုပ်မယ်ဆိုရင်ဆောင်ရွက်ရှောင်ရွက်တွေလည်းရှိသေးတယ်လို့အတွင်းမှုချုပ်ကတ
ုပညာအသံဝင်ကနောက်ဆုံးသတင်းတွေကိုပြောပြပေးမယ့်အပတ်စဉ်အစီအစဉ်ကိုလည်းရှုစားကြရမှာဖြစ်ပါတယ်ခင်ဗျာ။နေချေချုံနဲ့နှစ်ပေါင်းများစွာနေခဲ့ရတဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်အခုနောက်ဆုံးလွှတ်တော်ကိုယ်စားလှယ်တူဖြစ်လာတဲ့အတွက်မြန်မာနိုင်ငံမှာအပြောင်းအလဲတွေထင်ထင်ရှားရှားတွေ့ရတော့မယ်ဆိုတဲ့မျှော်လင့်ချက်တွေလည်းကြီးထွားလာပါတယ်။ဒီသတင်းပတ်တဲ့ကျန်းသစ္စာချိန်ဆလိုက်ပြီးလွှတ်တော်နိုင်ငံရေးမှာပါဝင်လာတဲ့အပေါ်နိုင်ငံရေးအသံဝင်နဲ့လူလူကြားကအမြင်တွေကိုတော့မတ်မင်ကြီးကတင်ဆက်ပေးမှာဖြစ်ပါတယ်။ NLD ပါတီကလွှတ်တော်အမှတ်43ရောက်နောက်ဆုံးမှာတော့လွှတ်တော်အမှတ်တွေဖြစ်နေကျန်းသစ္စာချိန်ဆလိုက်ကြပါပြီ။ NLD ပါတီအနေနဲ့ရောပါတီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်အနေနဲ့ပါအခုဥပဒေပြုလွှတ်တော်ရဲကိုရောက်လာတဲ့အချိန်မှာနိုင်ငံအတွက်အရေးပါတဲ့ဥပဒေတွေရေးဆွဲနိုင်ရေးလွှတ်တော်တွင်ကတခြားလွှတ်တော်အမှတ်တွေနဲ့ပူးပေါင်းလှုပ်ဆောင်မှုလိုတယ်ဆိုပြီးတိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီကဥဝင်းမြင့်ကပြောပါတယ်။ပြည်တော်စုလွှတ်တော်မှာဟိုအများစုဒီရွေးကောက်တင်မြောက်ခံထားတဲ့ပါတီကအားလုံးတည်တဲ့အတိုင်းပဲဒါပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီပဲအဲ့တော့အဲ့ဒီသူတို့ကအများစုနဲ့ဘာကိစ္စမဆိုအများစုနဲ့သူတို့ကဆုံးဖြတ်မှာအကြောင်းအရာတစ်ခုနဲ့ပတ်သက်လို့ဆုံးဖြတ်တဲ့အခါမှာဖြစ်စေခြင်းတဲ့အကြောင်းအရာကိုခုနအများစုရထားတဲ့ပါတီနဲ့ဟိုညီညီညွတ်ညွတ်ပေါ့ပူးပေါင်းဆောင်ရွက်ဖို့လိုတယ်အဲ့ဒီလိုပူးပေါင်းမဆောင်ရွက်ဘူးဆိုရင်တွတ်တော်မှာဘယ်လိုအခြေအနေမျိုးဖြစ်သွားမလဲထိတ်တိုက်ရင်ဆိုင်တဲ့အခြေအနေမျိုးဖြစ်သွားမယ်ဒါကောင်းတဲ့အလားလားမဟုတ်ဘူးNLD ပါတီအနေနဲ့လွှတ်တော်တွင်ဥပဒေပြုနိုင်ရေးမှာလွှတ်တော်တွင်အင်အားကြီးပါတီပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကလည်းပူးပေါင်းဆောင်ရွက်လာမယ့်အနေအထားမှာရှိတယ်လို့ဥဝင်းမြင့်ကပြောပါတယ်။အမျိုးသားဒီမိုကရေစီအင်အားစုပါတီ NDF ကတော့အခုကျင်းပနေတဲ့လွှတ်တော်မှာပြည်သူလူထုကိုအကာအကွယ်ပေးနိုင်မယ့်ဥပဒေတွေကိုလွှတ်တော်အမတ်တွေညီညီညွတ်ညွတ်နဲ့ပူးပေါင်းပြုစုဖို့တိုက်တွန်းပါတယ်။ပြည်သူလူထုအတွက်ကြိုးရှိမယ်ဆိုရင်ဘယ်ပါတီကအဆိုတင်သွင်းတဲ့ဥပဒေကိုမဆိုလွှတ်တော်တွေမှာဆွေးနွေးအတည်ပြုနိုင်ဖို့လိုတယ်လို့ NDF ပါတီခေါင်းဆောင်တဦးဖြစ်တဲ့ဦးခမောင်ဆွေကပြောပါတယ်ဖြစ်တဲ့ကိုယ်စားလောင်းနေကတော့ဒီဥပဒေပြုရေးအာဏာကိုကျင့်သုံးရတဲ့ပုံစံတွေဖြစ်တဲ့အတွက်ကြောင့်မို့လို့ပြည်သူတွေအကျိုးပြုမယ်မှန်ကန်တဲ့ထိရောက်တဲ့ဟိုရှင်းမြန်တွက်လက်တဲ့ဥပဒေပြုရေးတွေကိုဆောင်ရွက်ဖို့လိုတယ်ကြာခင်မှာ2015မှာအာဆီယံအသိုက်အမြုံကဒီစီဝိုင်းဖွေးထုတ်ပေါ်လာတော့မှာ ਉਹ လွတ်တဲ့ဈေးွက်ကြီးပေါ်လာတော့မှဆိုတော့ကဒီအဲ့လွတ်တဲ့ဈေးွက်ကြီးပေါ်အောင်ဒီပေါ်လာတဲ့အခါနဲ့ကဲ့ညီမဲ့စီဝိုင်းဥပဒေတွေကိုထွတ်တော်ကူစင်များကဟိုအမြန်ဆုံးလုပ်ဆောင်ပေးဖို့လိုပါတယ်ပြည်သူတွေဘက်ကတော့နိုင်ငံအတွက်ရေးချီးတဲ့ဥပဒေစိုးမိုးရေးဒေတာတွင်လုံခြုံရေးပြည်သူလူထုစားဝတ်နေရေးနဲ့ကျန်းမာရေးပညာရေးကဏ္ဍတွေမှာတိုးတက်မှုတွေဖြစ်ထွန်းစေလာရေးအတွက်လွှတ်တော်တွင်မှရောက်နေတဲ့ NLD ပါတီအနေနဲ့ဆောင်ရွက်ပေးနိုင်လိမ့်မယ်ဆိုတဲ့မျှော်လင့်ချက်တွေရှိနေကြပါတယ်NLD ပေါ်တောင်းဆိုချင်တာတော့အခုညီမတို့ပတ်တန်တော့ချက်ပေါ်တော့ဆရာနာရှင်ခဏစ်ကိုနည်းပြရတဲ့အခါကျတော့အခုဒီမိုကရေစီနိုင်ငံကိုအခုဘုံခေါ်ပေးစီချင်တယ်ပေါ့နော်ဒီမိုကရေစီနိုင်ငံကိုတကယ်လည်းဖြစ်ထွန်းစေချင်တယ်ဒီမိုကရေစီကိုဒီမိုကရေစီနဲ့ဟိုနေဒီမိုကရေစီတိုင်းပေါ့နော်ဥပဒေစိုးမိုးမှုကိုလည်းဖြစ်စေချင်တာပေါ့ကျမကြီးတို့ပညာရေးတို့ကောင်းမွန်အောင်လုပ်ပေးနိုင်ရင်ကျွန်တော်ဝမ်းသာပါတယ်အနေရရနေပြီးတော့ပို့ပြီးတော့ဖြစ်စေချင်ပါတယ်အဲ့လိုဒီလိုလာတဲ့အချိန်မှလေရထားတွေကမိုင်းတွေခဏခဏ꿰တယ်အဲ့ခါကျတော့ဒီရဲ့ပေါ့ဟိုအဓိကကတော့ငိန်ချမ်းရေးပေါ့နော်ဒီငိန်ချမ်းရေးမှာဒေါ်စောစုကြည်ရဲ့စကားလို့တိုင်းရင်းသားတွေအကုန်လုံးလက်ခံတယ်ပေါ့နော်အဲသူ့ကိုလည်းထောက်ခံတယ်ဆိုတော့ခါကျတော့သူ့ကိုပါဝင်ပြီးမှဆွေးနွေးစေချင်တယ်ပေါ့နော်
Tamimelo, Don Sansuchi, Usane, NLD Patiga Lotto, Matuinine, Ubridri, Tipuna, Dreto, Lotodwin, Amania, Miasu Yatare, Sitaka Lotto, Matui, Nabido, Gilanzu Chankayne, Pumui, Patiga, Lotto, Matuine, Pelauti, Ubang Sawyan, I'm less to Repoba Mutini de Lu, Women Murile, Shini Javarish. Nimaning and Pumu today, Dre, Pibaga, Yinimu Namuri, look and Tabo Dre, Gula the Mega, Dreamu Choga, do your keys in Sontama, Titan Le Barre, Sazuni Dine Chibio, Teach and Tit, Tishinigay, and Yamaning, Sibai, La La, Yolin Chetri Guro, Ujo Sandaga, Timja Pimaba. To be in Yamay, Lumans in you, Abbey and Dine, Pibaga, Yinimu, and look and Yabu, Nimanang and Wotumia Jatuayo Cre, Gula the Mega, Dreamu Choga, Josula Japsipare. မြန်မာနိုင်ငံမှာမြင်တွေ့နေရတဲ့အပြောင်းအလဲတွေအပေါ်အားရကျင်တဲ့အကြောင်းနဲ့ဒီအတွက်လည်းနိုင်ငံတကာရဲ့ပံ့ပိုးမှုတွေကိုမျှော်လင့်တဲ့အကြောင်းအတွင်းမှုတစ်ခုပြောဆိုလိုက်ကြပါ။နိုင်ငံတကာမိသားစုနဲ့ကုလသမဂ္ဂတို့အနေနဲ့မြန်မာနိုင်ငံမှာရှေ့ဆက်ရှောင်လန်းနိုင်ဖို့အပြည့်အဝအားပေးတင်ပါတယ်။ဒီအတွက်လည်းတာနန်တလောက်ကျွန်တော်တို့အနေနဲ့အစဉ်တိုင်းမှာအကူအညီပေးသွားနိုင်ဖို့ကျွ
ပြီးတော့ဒီနေ့ကျွန်တော်တို့ပြည်သူတွေကိုအပြစ်နဲ့အတူစီးပွားရေးအခွင့်အလမ်းတွေပေါ်ပေါက်လာလိမ့်မယ်လို့စီးပွားရေးလုပ်ငန်းရှင်တွေတမကမြန်မာလူထုကြားမှာပါပြောလင်းနေကြတာလည်းဖြစ်ပါတယ်အထူးသဖြင့်ကတော့ပြည်ပကတရားရင်းနှီးမြှုပ်နှံမှုတွေဝင်ရောက်လာတဲ့အတွက်စီးပွားရေးဖုံဖြိုးမှုတွေအကောင်လာမယ်လို့မျှော်လင့်နေကြတာပါအဲဒါပေမဲ့တစ်ချိန်တည်းမှာပဲမလိုလားတဲ့အကျိုးဆက်တွေထွက်ပေါ်လာမ
ကောင်းမဲ့လမ်းလာတွေပါပဲဒီလိုပဲမြင်ပါတယ်ဒါပေမဲ့လို့ဟိုစီးပွားရေးအပိုင်းမှာဟိုတိုးတက်တာရှိတယ်လို့ပဲကျန်တဲ့အပိုင်းတွေကြတော့လေဒီလူကြီးအပိုင်းနော်ရင်းကြီးမှုအပိုင်းဒါမျိုးတွေမှာလေတွားပြီးတော့ဟိုထိခိုက်နိုင်တဲ့အစိပ်ပိုင်းတွေရှိတယ်မြန်မာနိုင်ငံမှာဧပြီလဇန်လွှတ်တော်ဂျပ်ချရွေးကောက်ပွဲတွေကျင်းပပြီးခဲ့တဲ့နောက်မှာတော့အရေးယူတန်ခတ်မှုတွေချမှတ်ထားတဲ့အနောက်နို
ဆိုင်ငံပြီးဖေရှားပေးလိုက်တယ်လို့အမေရိကန်ပြည်ထောင်စုကတော့ဘဏ္ဍာရေးဝန်ဆောင်မှုတွေကိုအကန့်အသတ်နဲ့လုတ်ကင်ခွင့်ပေးဖို့တဏမာဆက်ဆံရေးတွေတုံ့ပြန်လုတ်ဆောင်ဖို့ကြေညာခဲ့တာဖြစ်ပါတယ်ဒီအတွက်စီးပွားရေးဖွံ့ဖြိုးတဲ့အတိုင်းပြည်တွေကလုပ်ငန်းတွေဝင်ရောက်လုတ်ကင်လာလေမလားဆိုတဲ့မျှော်လင့်ချက်ကလည်းကြီးထွားလာနေပါတယ်မြန်မာလူငယ်တူဦးဖြစ်တဲ့ကိုဇာနီမောင်ကတ
ကျွန်တော်နဲ့ပတ်သက်ပြီးတော့ဒီအင်တာနက်နဲ့ပတ်သက်ပြီးတော့အဲဒီနဲ့ပတ်သက်ပြီးတော့အဲ့လိုညီညီမျှနဲ့မှုတွေဝင်လာရင်ကျွန်တော်နိုင်ငံမှာရှိတဲ့လူငယ်တွေလည်းလောကအခွင့်အလမ်းတွေပို့တိုးလာမှာပေါ့ပို့တိုးလာမှာပေါ့အဲ့အတွက်လိုအပ်တဲ့သင်တန်းတွေဟောလိုအပ်တဲ့ပြည်စင်မှုတွေလောက်ထားတဲ့နာပေါ့ကုလသမဂ္ဂအတွင်းမှုကြောင့် Banking Moon ကတော့မြန်မာနိုင်ငံခီးစဉ်အတွင်းမှာတော့ကုလသမဂ္ဂရဲ့လက်အောက်ခံ American Pirazu, the Lawe Pinema near Yamasura, Miss Winne, viewing a twist of Mimia Tara, she did a Magamia. How dare go on you yet? The Sazu Nitrina TV, Piatan like it, do yet new Pinya, Bawa, a down to say the Zanguro, a sort of Miss Winne, view, why not do, Makin Putriga, twist of Mimia Tara. Wow. Yap, you're the week, Chris Garibu. Ma. ချင်းတီပေါ့เนาะမမနဲ့တွဲပြီးအမြင်နဲ့အားပေးနေတဲ့သချင်းတစ်ပုတ်ရှိရဲအဲ့ဒါကတော့ညီမလေးတို့သိပါတယ်မောင်ဆိုတဲ့သချင်းเนาะဒါကကြတော့လဲအုံကျုံလဲဖြစ်တယ်နောက်ပြီးတော့သူကဟိုရှင်းရှင်းပြောမယ်ဆိုလို့ရှိရင်အာ copy မဟုတ်ဘဲနဲ့သူက
Aung Chung go by Tanzania, Gaya Dayani Bido, Pamada Mahote, the Chin Little Book, no? Now, Pamada and the Chin, Aung Chung has a lotion, Uche Mum Yere Tea, Dadalo Maymaro, no? Bazunze Kaleo, no Coco Noro, eh? Damu in the Ma, Missy Sore Hamu, Pick Hair, Dreta Malu, the same bones are of Mu Mu, Miai Shi, eh? Mama, the Kakaza lotion, Father Chin, oh, pray that dear Jake the Lelu Biolution, Jake the Be the Diale, Pona Quavi Jade Kajaro, a man in the Le, Jobia, Nenera. ကဲ့တယ်တချင်ကအများကြီးဖြစ်နေလို့လေဟုတ်ကဲ့အဲ့တော့ကြိုက်တဲ့တချင်တွေလည်းအများကြီးပဲနောက်ဆိုးခဲ့တဲ့တချင်တွေလည်းအများကြီးတဲ့ကပဲမအိုးမေဆွေဆိုရဖြစ်စေတဲ့တချင်ကတော့ပုံစံစိတ်ကလေးနော်နောက်ပြီးတော့အဲ့ဒီနော်ကိုကိုနော်တတ်တာလုံးမိမနောက်ဒီလိုခုနကမပြောတဲ့အထက်ဆိုလို့ရှိရင်မောင်းနောက်ကန်းစက်နေရေးလိုင်း โอเคเอ๊ะอะไรမျိုးသချင်းလေးပေါ့เนาะနောက်ပြီးတော့အဲ့ဒီနော်ကိုကိုနော်တတ်တာလုံးမိမနောက်ဒီလိုခုနကမပြောတဲ့အထက်ဆိုလို့ရှိရင်မဆွေရောဆိုလို့ရှိရင်သူတို့ဖြစ်ဖို့လားတော်တော်ခက်ခက်ခဲကြိုးစားရတယ်လို့ထင်တယ်เนาะဟုတ်တယ်ဒီဆိုရှင်နေဆိုလည်းတော်တော်ရှားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့အခုမှတော့စူတော်တွေအများအရင်နဲ့ရှင်လိုက်အများကြီးပဲနော်အတန်းနဲ့ကြောက်ပါတယ်နမကြီးရဲ
solution like gobi so re du ye belo so tha le so re usa ko ko na ne na thong pi lo ko ha ne ko ho learn lou pi lo so wa da myo paw no akhu naw pai ja raw okay karaoke so ra paw la de no karaoke paw la ye twet chaung ma lo di lu re ya shi ya ni pi lo guide thaw myo ni so pi twa ye twet chaung ma lo ko wa like so re kha ma le lwe ku de a lo eh lan le de khu a khin mi da a ta le shao twa yom le eh naw de khu a le mama ti da law ka ma ro si ma Dimalo American Idol do bawe lo be ho ba le ho Melody World do no Tanzin Lan ga Lin Le Je do ba nya po le a lo myo program le a myai phit la de kha cha wadana shin lu nge de ya ko ye a ye twe o thauk phor lo ya nai ne niya le de khu phit la de no a ri ha cha do tu lo a ya ni pi do ta sin tet pi lo lu ti la de kha ma ta phi ne di anu pinya law ka de o yauk pho wa po bi ni sat la de a yin naw a ma ro rong wa so lo shin do da ma tha do ma anu pinya myo yo အဲ့တော့ခုနောက်ပိုင်းကကြတော့တိတ်ပြီးအနုပညာမျိုးရိုးမဟုတ်ဘဲနဲ့နာမည်ကြီးရဲ့အဆိုတော်လေးတွေရှိလာခဲ့တယ်အဲ့ဒါဘာကြောင့်လဲဆိုတော့ဒီလိုပေါ့သူတို့အတွက်ကခင်းထားပြီးသားလမ်းလေးရှိရတဲ့ကြောင့်မလို့အဆင်ပြေတယ်လွယ်ကူတယ်လမ်းလျှောက်လို့တာယာတယ်ပေါ့နော်သူတို့အတွက်ကြတော့တိတ်ပြီးတော့အမတို့လိုလမ်းကိုထွင်ပြီးတော့ရှောက်စရာတိတ်မလို့တော့ဘူးဟုတ်ကဲ့နောက်ပြီးတော့ကျွန်တော်ထင်တယ်ဒီနှစ်အစပိုင်းမှာထင်တယ်မဆွေဟိုအသက်50ပြည့်မှုနဲ့ဂီတာပွဲလေးတစ်ခုဟုတ်ကဲ့လုံးဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့လာပြီးဆိုကြတဲ့ကလေးတွေကကြတော့ငယ်တွေပါအမကဘာကြောင့်သူတို့တွေကိုပေးဆိုတာလဲဆိုတော့သူတို့ကြတော့အမတို့ထက် third generation လောက်ဖြစ်သွားပြီ second generation ကချော့စုတို့เนาะဝါတို့ဗာလဲကြပြပွဲမှုတို့เนาะနောက်ပြီးတင်စာမော်တို့သူတို့အောက်မှာအမဒီ L sign 0 Rebecca ရိုးဝင်းတို့ဆိုတော့ဘာပဲဖြစ်ဖြစ်အမသချင်းကိုလက်ဆင့်ကမ်းအနေနဲ့သူတို့လေးတွေဆိုတဲ့ခါကြတော့ဘာပဲဖြစ်သူတို့ကိုလက်ခံနေတဲ့ပြိတ္တတွေကအမသချင်းကိုလည်းသူတို့ပြန်ပြီးနားထောင်ဖြစ်တယ်။နားအိနားထောင်ရင်းနဲ့အော်အရင်တုန်းကဒီဥစ္စာဘယ်သူဆိုထားတာလဲဆိုပြီးအမကိုလည်းသူတို့သတိရနိုင်တယ်။အဲအဲ့လိုသဘောမျိုးလေးနဲ့ပေါ့နော်။ generation by generation lesson ကနေအနည်းနဲ့အမဒီပွဲလေးကိုလုပ်တဲ့အခါမှာအဲ့လိုလူငယ်တွေကိုပဲရွေးပြီးတော့ဆိုခိုင်းလိုက်တယ်။ဟုတ်ကဲ့။ဆိုတော့ဒီမှာလည်းအနေကြွေးမှဒီလိုပြန်သွားလုပ်တဲ့ပွဲဆိုတော့အရင်လိုပွဲဆိုခဲ့တာတွေနဲ့ဘာတွေရောကွာခြားမှုတွေ။ဘာတွေကွာခြားလဲဆိုတော့အေးတစ်နှစ်တစ်ခါပြန်တဲ့အခါမှာအမလေးဟိုအစဉ်ပြေတိုင်းပွဲလေးတွေတော့လုပ်ဖြစ်တယ်။ဟုတ်။အဲ့တော့တစ်ခါဆိုရတဲ့ဟာကတော့ကိုပြိသက်ကိုအမြဲတမ်းဖြောပြရတဲ့အတွက်ကြောင့်မလို့တိတ်တော့အမနေနေဟိုဘာမှအထူးထူးခြားခြားကြီးမကွာလောက်ဘူး။တကွပဲဘာကိုကစူးစမ်းရလဲဆိုတော့ဘာသင်းလေးတွေပြန်ဆိုမလဲဘာအိုင်ဒီယာလေးတွေနဲ့ဘယ်လိုလုပ်မလဲအဲ့ဒါမျိုးလေးတွေကိုတော့ကိုကနည်းနည်းလေးပြန်ပြီးတော့ဟို adjust လုပ်ရတာပေါ့နော်ခစ်မှာဘာလေးတွေခစ်စားနေတယ်လဲနောက်ပြီးတော့ဘာလေးတွေကိုထည့်သင့်တယ်လဲအခုဒီတစ်ခါမမလုပ်တယ်နှစ်90ဆိုလို့ရှိရင်မမမသန်နေဦးပါမပြန်ပြီးတော့ဆိုဖြစ်တယ်နော်ဘာကြောင့်လဲဆိုတော့မမတို့အတိုင်းပြီမှာဗမာသန်လေးကိုလည်းပပျောက်သွားမှာဆိုလို့ဒါကြောင့်မလို့အဲ့ဒါလေးတွေကိုလည်းမပြန်ပြီးတော့ဆိုတဲ့သဘောလေးလည်းပါပါတယ်ဒီမှာနိုင်ငံမှာလည်းဒါနိုင်ငံကျော်ဒီအဆိုတော်တယောက်နေနဲ့ပြည်ပမှာတလောက်ကြကြနေဖြစ်သွားရဲဆိုတာအဲ့ဒါလေးလည်းဟိုမမပြည်ကထွက်ခွာလာတဲ့အကြောင်းလေးရောပေါ့အဲ့ဒါကိုပြောပြပါဦးမမမကတော့မှ1969ခုอ่ะပေါ့နော်မမမျိုးသားနဲ့အိမ်တော်ပြုတယ်နောက်မမပြည်မှာသူနဲ့
ဒီနှစ်လောက်ပဲနေပြတယ်နောက်သူ့ရဲ့အလုပ်ကလည်း contract ပြီးသွားတဲ့ခါကျသူဒီဟိုပြန်လာတယ်။အော်ထုံးစံအတိုင်းပေါ့လीမမတို့ရဲ့ဗမာစကားပုံမှန်အောင်ရှိတာပဲရောင်းနောက်စတုံးပါတယ်အဲ့တော့သူ့နောက်ကိုလိုက်လာတယ်သဘောပေါ့လीရဲအဲ့တော့ပထမရုတ်တရက်လိုက်လာတဲ့အချိန်တုန်းကတော့အော်ကိုဗမာပြည်မှာနာမည်ကြီးပြီးတော့ဟိုဟာဖြစ်ခဲ့တဲ့ဟာတွေတော့နည်းနည်းတော့ဟိုဟာပေါ့မစ္စတာဖြစ်တာပေါ့လीခုတချို့ကပြောကြတယ်မမဒီမှာနေရာပြောနေပြီလားတဲ့ ပြောနေရတော့မဟုတ်ဒါပေမဲ့အသားကြသွားပြီလို့နေလို့အသားကြသွားပြီဘတ်ဆယ်နှစ်လဲကျော်သွားပြီဦးနော်အဲ့တော့အဲ့လိုလေးပေါ့လीဒါကြောင့်မလို့လေမဒီကိုရောက်ဖြစ်တယ်ဒါပေမဲ့မိဘတွေကဗမာပြည်မှာရှိရတဲ့ကြောင့်မလို့ဦးမမကြမ်းကြတော့ပြန်ပြစ်ပါတယ်ဟုတ်ကဲ့ဒါပြီးတော့အမကတခုမေးရှင်သေးတယ်အမကအဆိုးတော်တွေမဟုတ်ဘူးတကယ်တော့ဟိုတချိန်ကရုပ်ရှင်တွေလည်းရိုက်ခဲ့ပြီးတော့အောင်မြင်ကြ
ကျွန်တော်တို့ကလေးဥမှန်ခဲ့ကြတယ်အေးလေးအဲ့ဒါလေကုသိုလ်ကံပေါ့နော်အဲ့ဒါရဲ့အဲ့ဒါကလေးရုပ်စိုက်တယ်နောက်ပြီးပြိတ္တစိုက်တယ်ထရဆိုလို့ရှင်မုံရခက်ကြီးကိုကျော်သူနဲ့ရိုက်တက်ကအဲ့ဒါတော့လူငယ်ရဲ့ဇေယိတ်ပေါ့နော်အဲ့ဒါလေးကိုမသဘောကြတယ်ဟိုအံကအဝင်းဖေးနဲ့ရိုက်ထည့်တဲ့ရုပ်ရှင်ကားကြီးတွေကအချစ်တီးရောပါလေရန်ကောင်းပါလေအဲ့ဒါလည်းမောင်စင်ဝင်းပြီးကုန
la 20 ရဲ့ case တွေပေါ်မှာအမရဲ့သဘောထားလေးတွေနည်းနည်းမေးချင်ပါတယ်ဘာလို့ဆိုလွန်ခဲ့တဲ့နှစ်နှစ်လောက်ကလည်းချင်းတဲ့မေးဆွေးဆုံးသွားပြီးလို့ဘာလို့တင်းတွေထွက်ခဲ့ဘူးတယ်နောက်ဒီပြီးခဲ့တဲ့ဒီလပိုင်းတွေရက်ပိုင်းတွေကလည်း internet ပေါ်မှာပေါ့နော်ကိုလဟာလာတင်းတွေဟိုအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ပြောကြရေးကြတာတွေတွေ့ရဲဆိုတော့ဒီလိုကိုလဟာလာတွေပေါ်မှာအမရဲ့သဘောထားဘယ်လိုရှိပါတယ်ချင်းကောလာဟာလာကတော့နာမည်ကြီးရဲ့လူတယောက်နေနေရတော့ဘလို့မှတော့ဟိုခွဲလို့တော့မရဘူးပေါ့နော်အမဟိုတစ်ခေါက်တုန်းကလည်းအဲ့လိုအမဟိုနယူးယောက်မှာအဆိုင်ပေါက်လို့သေတယ်တို့ဘာလို့ညာလို့ထဲ့တုန်းကလည်းအမသေးချာချာ YouTube ကနေပြီးတော့ရှင်းလင်းပူးပါတယ်အမအနေနဲ့ကအမကို personality attack လုပ်လို့ကတော့အမပြဿနာမရှိဘူးလို့ဒါပေမဲ့အမရဲ့မိဘတွေကအသက်ကြီးရဲ့အတွက်ကြောင့်မလို့တစ်ခါခါကြရင်အနေဝေးတဲ့ဟာမလို့ဒါမဟုတ်ဘာမဟုတ်တဲ့ဟာလေးနဲ့သူတို့စိတ်နှောက်ရှက်ဖြစ်တဲ့ဟာမျိုးတော့မဖြစ်စေချင်ဘူးလို့ဒါကြောင့်မလို့ personally attack လုပ်တာကျမကိုလုပ်တယ်ဆိုလို့ရှင်တော့ပြဿနာမရှိဘူးကြိုက်တဲ့လောက်လုပ်လို့ရတယ်ကျမအနုပညာကိုမကြိုက်ဘူးပြောလို့ရတယ်ဘာဆိုဒီအနုပညာတဲ့တိုင်းမှာအားလုံးကကိုယ့်ကိုကြိုက်ရမယ်လို့အမှမယူဆဘူးเนาะမကြိုက်တဲ့သူလည်းရှိမှာပဲဒါပေမဲ့အဲ့လိုကြီးကိုပေါ့လေသေးတယ်လို့ဘာလို့ညာတို့အဲ့ခုလက်ထားပါဦးလေအမအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့လည်းပြောညင်ပြောမှာပါဒါကြောင့်တခြားအမကတော့ view ကိုမဆိုင်ဘူး။ဘာလဲ။ဘာမှမဖြစ်ဘူး။ပြဿနာမရှိဘူး။ Okay ။နောက်တစ်ခုကခက်တာက technician မိုင်းနဲ့ကအခုကအရန်တိုးတက်လာတဲ့ခါကျတော့သူတို့ကလည်းသူတို့ website ကမရေးဘူးလို့ပြောတယ်။အဲသူတို့ကို hack လုပ်ခံရပြီးတော့ရေးတယ်လို့လည်းပြောတယ်။ဆိုတော့အမကတော့ဘသူ့အမအပြစ်ပုံချင်ဘူး။ကိုဟာနဲ့ကိုလုတ်တဲ့ကိစ္စကကိုဟာကိုတိပြီးတော့လုတ်တဲ့သူကကိုယ့်ဟာကိုရှက်တက်ဖို့ပဲလို့လေဒါပဲပြောချင်တယ်။မြန်မာနိုင်ငံကပြည်သက်တွေကိုရောကျင့်ရှိနေမဲ့ပြဿနာတွေရောပြောချင်တဲ့စကားလေးရှင်မဆွေအဝေးရနေပြီးတော့နှုတ်ဆက်စကားပြောချင်လဲအခုပြောလို့ရပါတယ်။ဟောတကယ်တမ်းဆိုမာပြီးကပြန်လာအခုမှတစ်လနဲ့နှစ်ရပဲရှိသေးတယ်။အဲ့တော့ဘာဖြစ်ဖြစ်အမအဝေးမှာနေပြီမဲ့အမဗမာမှာရှိနေပြဿနာတွေဘယ်တော့မှမမေ့ပါဘူး။နော်အမကလည်းအားလုံးကိုဒီနေရာနေပြီးတော့အကုန်လုံးကိုမြစ်တာပို့တာပါတယ်။ဘာကြောင့်လဲဆိုတော့ကျမတို့ရဲ့အတိုင်းပြည်ကတဖြည်းဖြည်းနဲ့တိုးတက်လာပြီ။နော်ပွင့်လင်းပွင့်လင်းလာပြီဆိုတော့အကုန်လုံးအားလုံးကံကောင်းကြပါစေလို့အမဒီနေရာနေဆုတောင်းပါတယ်။ဟုတ်ကဲ့出掉没VOA American တန်ရဲ့မြန်မာပိုင်းရေဒီယိုအစီအစဉ်တွေကိုတနေ့ကို9ချိန်ထုတ်လွှင့်ပေးနေပါတယ်ရှင်။မနေ့ပိုင်း9နိုင်ခွဲကနေ9နိုင်အထိအစီအစဉ်ကိုတော့လိုင်းဒိုမီတာ24 32 40နဲ့လိုင်းလံမီတာ190တို့ကနေဖမ်းယူနားဆင်နိုင်ပါတယ်။မနေ့ပိုင်း8နိုင်ကနေ9နိုင်ခွဲပြန်လွှင့်အစီအစဉ်ကိုတော့လိုင်းဒိုမီတာ16 19 24တို့ကနေနားဆင်နိုင်ပြီးညနေပိုင်း6နိုင်ကနေ9နိုင်အထိအစီအစဉ်ကိုတော့လိုင်းဒိုမီတာ16 19 25တို့ကနေဖမ်းယူနားဆင်နိုင်ပါတယ်။ညပိုင်း9နိုင်ကနေ10နိုင်အထိအစီအစဉ်ကိုတော့လိုင်းဒိုမီတာ24 25 32လိုင်းလံမီတာ190တို့ကနေနားဆင်နိုင်ပါတယ်။ဒါပြင်ညပိုင်း10နိုင်ကနေ17နိုင်အထိပြန်လွှင့်အစီအစဉ်ကိုတော့လိုင်းဒိုမီတာ25 32နဲ့လိုင်းလံမီတာ190တို့ကနေဖမ်းယူနားဆင်နိုင်ပါတယ်ရှင်။အမေရိကန်က Ringling Brothers and Bailey စက္ကပ်ဖွဲ့ရာဆိုရင်ဒီ1890ပြည်လုံးနှစ်ဦးပိုင်းကစပြီးဖြောပြေးလုပ်ငန်းတွေလုပ်နေတာကြောင့်အမေရိကန်မှာတက်တန်းအရှိဆုံးအဖွဲ့တစ်ဖွဲ့လို့ပြောကြတယ်ခင်ဗျာ
Okay, sir. Di apa yang ada di jasun ni tu zujo jah. Pembelian ni ni apa? Jatuhan ni ni le tenset ni raga le. Tuju caca lup jauh yang apa? Di tenset ni apa ni? Washington Euro naga. Virginia pi ni apa? Vio itu ni entau. Junso tu yang raga. Mat tinggi tega pembelian tawar sih. Do you have what it takes to be a hero? Do you have what it takes to fly? Ringling Brothers and Barnum and Belly Saka Apoye now song twan la de pyasan number ga Dragons naga dwi lu name pe tha ba de. A shin nong ga opera so lo phit kha de Saka pwe ji che tu Jonathan Iverson ga di Saka pwe ma alou lou da 10 nit lauk phe shi ba de. And part of that mystique is the world's largest privately owned train. Ga ji song bok ji ga ban yatha yi phit ni da ga thu cha mo de khu ba. Chino yatha o chai ba de. Saka pwe da 350 ne Sekadong jisi rui, taisan ni Amerikan de lawu, jitane kiri dua ni raba. Kebawa cijai zong jitane ni ne kiri dua ni raba biar. Lune in jitane dua bang cawse babi, tapi lawu sih le di jitane ha Amerika de lawu, dene gu setelah lele dua ni raba. Iwa sengaro tu jitane dua le ma, seka puega agam de ule pide tu zini ne tu kelih niau ne ni bare. Jitane boga de cah midazu rui lu babe, tu gu bang jitane dua bang ma didi tanda ni tanja bare. Alex Traveling by the train, you're going through the middle of nowhere. You're going to get a little bit of a train. You're going to get a little bit of a train. You're going to get a little bit of a train. You're going to get a little bit of a train. You're going to get a little bit of a train. Supomu Michael Bohan ne tu let out chao yao ka asa tao di gu chep yo si man cha ba le mi da su ji ti khu twe chep yo ya de lo be lo le supomu ka pyo ba le I mean everybody here works together all of the groups you know the clan ga le alu ko atu du lou cha de le apwe ri a lo lu shwin do ri yo ka ba long si de lu ri yo lu dai ma bya mi da su lo be alu ko atu du lou nei ja da ba Miba dia sakka pwe wu ka pya ni de chei ma kle ri de twa sa tin gan go le sakka pwe sin naw ma tha pi tha ba de siam ma phit de mana kettel ga ro khu lo pyo ba de my experience working here with ringling ringling ma lou lo ya de chma ye atwe chong ya ro di ga kle ri ga poun me chaung tat ni de kle ri the po pi lo twa ba de ba chaung le so ro chma ro a ni ne kle ne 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 chin ga po pi lo ya de kle tiao chin si go kyu sai nai ne le Dragon sura ga ro di sakka company ye 142 khu myaw pya sat ba di pya sat ma naingan maw 18 naingan ga sakka apwe da ri ne ka pya ni da phit par de Acrobat Paulo do Santos ga ro Brazil ga ba tu ta myaw ye mwe ni ko sakka pwe ma tain kin ma chin pa ni da phit par de sakka pwe na de niya dai ma apwe da ri ni ne yatha paw ma takha de pa la de bus ga ri ne be phit phit ကိုယ်ပိုင်ကားတွေနဲ့ပဲဖြစ်ဖြစ်မြို့တွေကိုသွားရောက်လက်ပတ်နိုင်ပါတယ်ဆက်ကပ်ပွဲရဲ့ကြီးကျယ်သူဂျွန်နသန်အီဘာဆန်ကတော့ဒီဆက်ကပ်ယထာကြီးကနေရာအတီတကြားမရှိတဲ့မြို့တစ်ခုနဲ့တူတယ်လို့ပြောပါတယ် This is home the backyard changes you know today's ဒါအိမ်မဲဗျာဥယျာဉ်ခြံကတော့ပြောင်းနေတာပေါ့ဗျာဒီနေ့အတွက်ဥယျာဉ်ခြံကမတ်ရှိပန်းချံပေါ့မနေ့ပြန်ကြရင်တော့ Grand Canyon ဖြစ်လိမ့်မယ်ဗျာဒါကတော့ထူးဆန်းဆန်းပေါ့ဗျာဒါပေမဲ့ကျွန်တော်တို့ဘယ်နေရာရောက်ရောက်ကျွန်တော်တို့မှအိမ်ရှိပါတယ်ဒီလိုလက်ပတ်သွားလာနေရပေမဲ့သူတို့အနေနဲ့တည်တည်ငြိမ်ငြိမ်နေထိုင်နေရတယ်လို့ခန်းစားရတဲ့အကြောင်းသူကပြောပါတယ်ရှင်ကဲခုတော့ percentage signature အစီအစဉ်တစ်ခုကိုတင်ဆက်ကြအောင်လားမညိုဟုတ်ကဲ့ကိုအောင်လည်းဦးရေဒီနိုင်ငံတကာထင်ပေါ်ကြော်ကြားသူများရဲ့သတင်းတူတူထွားထွားလေးတွေကိုပြောပြနေတဲ့တက်တန့်ရောင်သတင်းလွှာအစီအစဉ်အလှည့်ကျလာတာပါမတ်အေးတနာကျော်ကတင်ဆက်ထားပါတယ်ကဘာကျော်ဆိုင်ဆရာကြီးဝီလျံရှိတ်စပီးယားကိုလူတိုင်းသိကြမှာပါနော်အခုအဲ့ဒီဆရာကြီးဝီလျံရှိတ်စပီးယားရဲ့မွေးနေ့အထိမ်းအမှတ်ဖြစ်တဲ့ဗြိတိန်နိုင်ငံမှာပွဲတော်တစ်ခုကျင်းပနေတဲ့အကြောင်းပြောပြချင်ပါတယ်သူ့ရဲ့မွေးနေ့အထိမ်းအမှတ်ဖြစ်တဲ့သူ့ရဲ့ပြဆက်တွေကိုဘာသာစကား38မျိုးနဲ့ကပြနေတာပါ Globe to Globe ပွဲတော်လို့ခေါ်တဲ့ဒီဖြောပြမှုကိုဧပြီလ24ရက်နေ့ကစတင်ကပြတာပါလန်ဒန်မြို့တော်က Globe 60ရုံးနေမှာသတင်း6ပတ်ကြာကပြမှာဖြစ်ပြီးတော့ကမ္ဘာအနှံ့ကအမှုပညာရှင်တွေပါဝင်တင်ဆက်ကြတာဖြစ်ပါတယ်။ဒီလိုဘာသာစကားမျိုးစုံနဲ့ကပြတာဖြစ်လို့ Lithuanian ဘာသာစကားနဲ့ Hamlet စထုတ် Korean ဘာသာစကားနဲ့ A Midsummer Night's Dream Portuguese Romeo နဲ့ Juliet British တို့ရဲ့စွန့်အားနာမကျဘာသာစကားနဲ့ Labs Lovers Lost စထုတ်တွေကိုရှုစားနိုင်မှာဖြစ်ပါတယ်ရှင်။ဒီပွဲတော်ရဲ့အစကတော့ Trolls and Crusaders စထုတ်နဲ့အစဖွင့်ပြီးတော့ Mary ဘာသာစကားနဲ့ကပြခဲ့တာဖြစ်ပါတယ်။ဒီလို Shakespeare စထုတ်တွေကိုဘာသာစကားမျိုးစုံနဲ့ကပြဖျော်ဖြေတာဖြစ်လို့အခုခေတ်ပြည့်သက်တချို့မူရင်း Shakespeare ရဲ့အရေးသားတွေဖြစ်တဲ့ပထမ Elizabeth ဘုရင်မကြီးခေတ်ကစကားလုံးအသုံးနှုန်းတွေဝေါ်ဟာရာတွေကိုမသိတဲ့
ကစ်ပေါ်ပြည်သက်တချို့အတွက်လည်းအဆင်ပြေစေတယ်လို့ပြည်သက်တရုတ်ဆောင်ရော်ဝီရီပရန်တင်းကပြောပါတယ်။ဂလုတ်ကားစက်ရုံကပွဲစီစဉ်သူတွေကတော့အဲ့ဒီပြည်သက်တွေမှာနိုင်ငံ36ခုနိုင်ငံကတရုတ်ဆောင်600ကျော်ပါဝင်ကပြတာဖြစ်လို့ဒီပွဲတော်ဟာတသက်မှာတစ်ခါပဲကြုံရနိုင်တဲ့အတွေ့အကြုံဖြစ်ပါတယ်လို့ပြောသွားပါတယ်ရှင်။ Hollywood Yoshimin Media Pite, Scarlett Johansson, Hollywood Ye, Joe Molo, dear when a team at Buke Kanayabari. To go walk of fame, Georgia Moon, Lama Jima, Jay Wood Wimpin and Morgan Tin Kanayaba, and all pure Trinity, Scarlett Johansson. Never, ever in my 20 years in this industry would I ever, ever have thought my receiving this star would be even a remote possibility. Tama, the Nubina Long and Reed Lonely there, and in the set drama. Disugo, Yale Melo, Berungama, Dreamatabu, Mammy Nine Yat Kugu, Yale the Lubello, Kansaya Varation, Hollywood Lama Jima, Tara Dren, Niat Nia, Yale Piposhin. Pedugo Dilo, Georgia Mutje, when Chimia Malesura, Comedy Net, Richard Absipiro, Arago, Eri Nubina Shinga, Lakanesuino, Jewin Toga, Dola Donango, Eri Nubina Shinga, Biavari. ဒီကျယ်ပွင့်တွေလိုအပ်တဲ့ကျယ်ပွင့်လေးတွေကိုနောက်ဆုံးရရှိသွားစေတဲ့စကားလက်ဂျွန်ဆန်ပါဝင်တရုတ်ဆောင်ထားတဲ့မာဗယ်စ်ဒီအက်ဒ်ဗန်ချာရုပ်ရှင်ကတော့အမေရိကန်ပြည်သူမှာရုံမတင်သေးပေမဲ့နိုင်ငံတကာရုပ်ရှင်ရုံတွေမှာတော့အကြီးအကျယ်လူဝင်နေတဲ့ရုပ်ရှင်ဖြစ်ပါတယ်။အပီလာကုံမှာရထားတဲ့အစင်းရဆိုရင်ပထမတစ်ပတ်မှာစပြီးတော့ရုံတင်ကလေးကဝင်ငွေက80ပေါင်ဒေါ်လာ130ငါး
တန်း20နဲ့ပြင်သစ်မှာဆိုရင်ဒေါ်လာ14တန်းတို့အတိတ်ရထားပါတယ်။ Marvel ရုပ်ပြဇာတ်လမ်းကိုအခြေခံရိုက်ကူးထားတဲ့ဒီ The Avengers ရုပ်ရှင်ကမှာ Robert Downey Jr. ကတပ်မဏိလူသားနောက်ပြီးတော့ Scarlett Johansson ကမဟုရာမဟုတ်ဆိုမှမင်းသားကြီး Samuel L. Jackson ကတော့ Nick Fury နဲ့မင်းသား Mark Ruffalo ကThe Incredible Hulk ဆိုတဲ့ဇာတ်ကောင်တွေဖြစ်နေပါဝင်သရုပ်ဆောင်ထားကြပါတယ်။ဒီ The Avengers ရုပ်ရှင်တွေရတဲ့အမှတ်နဲ့ပေါင်းပြီးတော့ဒီအပိသက်ရတဲ့ကြောကြောင်းမှုလမ်းမကအကျယ်ပွင့်တဲ့ Scarlet က Hollywood မှာ Tower နေရာတစ်ခုရသွားတဲ့အတွက်သိက္ခိုလ်ပြောရွှင်နေတာပါ။ဘဝမှာဒီလိုအောင်မြင်မှုကိုကြုံကြိုက်ခွင့်ရတာသိက္ခိုလ်ကျေးဇူးတင်ပါတယ်လို့သူကပြောသွားခဲ့ပါတယ်ရှင်။ညာရဲ့ဝင်ကြီး Ricardo Pardino နဲ့လည်းဆွေးနွေးခဲ့တာပါ။ And they're only suffering through this because they have to. သူတို့ရဲ့ဘဝတွေကလုံးဝကိုတည်ငြိမ်မှုမရှိပါဘူး။တခြားရွေးစရာလမ်းလည်းမရှိလို့သူတို့ဒီလိုနေကြရတာလေ။ဒီလိုအခြေအနေမျိုးမှာပို့ပြီးတော့တီးခံပေးတယ်။သူတို့ကိုပို့ပြီးကျင်နာပေးတယ်ဆိုရင်တော့ကောင်းတာပေါ့ရှင်။ဒါကလူသားချင်းစာနာထောက်ထားရမယ့်အနေအထားပါ။ဒီလူတွေကသူတို့ရဲ့ဘဝရှင်သန်ရက်တည်နေနိုင်ရုံလေးအတွက်ဒီမှာလာနေကြရတာပါ။ဒီသတင်းပတ်အတွက် TV Magazine စီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA TV စီစဉ်တွေကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေ9နာရီခွဲအထိတစ်ချိန်ညနေ9နာရီကနေ9နာရီခွဲအထိတစ်ချိန်ဒီနေ့ကို2ချိန်ထုတ်လွှင့်ပေးနေရပါရှင်လန်းချမ်းမြေ့ကြပါစေခင်ဗျာရှင်လန်းချမ်းမြေ့ကြပါစေရှင်